မင်္ဂလာပါရှင်ယနေ့နိုင်ငံရေးအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်ကို RFA နေပြည်တော်ရုံးကနေရိုက်ကူးတင်ဆက်ပေးနေတာဖြစ်ပါတယ်ဒီအစီအစဉ်မှာလွတ်တော်ရင်းနဲ့လွတ်တော်ပြင်ပကအရေးကြီးတဲ့နိုင်ငံရေးကိစ္စတွေအပြင်ပြည်သူလူထုနဲ့တိုက်ရိုက်သက်ဆိုင်နေတဲ့ပညာရေးကျန်းမာရေးစီးပွားရေးတရားစီရင်ရေးစတဲ့အကြောင်းအရာမျိုးစုံကိုအပတ်စဉ်ဆွေးနွေးတင်ဆက်နေတာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ ICJICC နိုင်ငံတကာတရားရုံးတွေကိုမြန်မာဘယ်လိုတုံ့ပြန်သင့်တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ဒီခေါင်းစဉ်အတွက်ကျွန်မဖိတ်ခေါ်ထားသူတွေကတော့ရခိုင်အမျိုးသားပါတီမြောက်ဦးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဦးလှဆောင်နဲ့ပြည်သူ့လွှတ်တော်နိုင်ငံတကာရေးရာကော်မတီအဖွဲ့ဝင်တဦးဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်စပူတီရီမြို့နယ်ပြည်
ထိုင်နေလူနည်းစုမွတ်စလင်တွေကိုစေရာဇဝေမှုကျူးလွန်နေလူမျိုးတုံးတက်ဖြတ်တဲ့အစုအပြုံလိုက်ပေါ့နေရဆွန့်ခွာထွက်ပြေးရအောင်လုပ်ခဲ့တယ်ဆိုပြီးတော့တက်မတော်ခေါင်းဆောင်တွေနောက်တက်မတော်ဟောင်းဦးသိန်းစိန်တက်မတော်ဟောင်းဦးထင်ကျော်လက်ရှိတက်မတော်ဦးဝင်းမြင့်တို့တွေမကဘူးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကိုပါဒီနိုင်ငံတကာတရားရုံး ICC နောက်တစ်ခုကဒီ ဆွေးနွေးသွားပါမယ်ပေါ့เนาะဆိုတော့ကိုဖြိုးစရာတော်နဲ့စပါမယ်ဆိုတော့ICJ ဆိုတာဘာလဲ ICC ဆိုတာဘယ်လိုတရားရုံးလဲဆိုတာကိုဒီအာရဖီကိုကြည့်နေကြတဲ့ပြိတ္တတွေသိဖို့အတွက်အရင်ဆုံးရှင်းပြပေးပါပထမဦးဆုံးတစ်ဖြတ်အနေနဲ့ ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်ခြင်းတာနဲ့ဖြစ်တာနဲ့တပြိုင်တည်းထဲဟုတ်ပဲဒီ ICJ ရဲ့လုပ်ငန်းဆောင်တာတွေကိုဒီတော့မှာလိုက်ပါဆောင်ရွက်ရမယ်ဆိုတာကတော့ကုလသမဂ္ဂဗတိငင်အခန်း 14 မှာပါနောက်တစ်ခုကတော့ ဒီအဖွဲ့ဝင်နိုင်ငံတွေကိုပဲတရားစီရင်လို့ရတယ်ဆိုပြီးတော့ရေဘူးကတော့ပြောကြတာပေါ့နော်ဒါပေမဲ့ကျွန်တော်အမြင်မှာကျတော့တကယ်တည်တည်ချာချာလေ့လာကြည့်မယ်ဆိုလို့ရှင်သူနဲ့ဒီကုလသမဂ္ဂရဲ့လူ့အခွင့်အရေးကောင်စီဟိုဒီ human right council ကိစ္စပေါ့เนาะဆရာကျမတို့နိုင်ငံထဲမှာဖြည့်ရှင်းလို့မရပဲねအခုလိုမျိုးပေါ့တကမ္ဘာလုံးဟိုလေးတကျော်ဖြစ်လာအောင်နိုင်ငံတကာတရားရုံးတွေအထိရောက်သွားရတဲ့အဓိကအကြောင်းရင်းကပါလဲဆရာဘာကြောင့်အဲ့ဒီလိုနိုင်ငံတကာတရားရုံးတွေအထိရောက်သွားရတာလဲဒီပြဿနာအဲ့ဒါကတော့လीကျွန်တော်တို့ဒူဒူလေးပြောဖို့တော့ဟိုခက်ခက်ရှက်လာဒါပေမဲ့အချက်လက်တွေအများကြီးရှိတယ်အချက်လက်တွေအများကြီးရှိတယ်ဆရာကျွန်တော
General Yamanang Malay, he come your chant the mindset, say, Anija, she did not. A sensible, the Muslim, the Nahum, a Pishin, Namu, migration issue, she did. Okay. No? Any Anija Matro, Nila, not who are generally a two being a kind of soy bill for no. Any Muslim, never better now, she and machine shining high population, a yam yala, not through a general. Suale Lemakamun, Nangarata Mambia, and Lemakam with a domino loy to cool, promotion low lare. I know ma, whom your mananga, so I said, she get it, but no, you know, say, so I let her go, you know, she get it. Look where you're unegative, my navy door. Through Arawu,
ဘာခု step to review ပြီးတော့လေ advantage ယူပြီးတော့ဟုတ်ကဲ့ political promotion ကိုတက်လာတယ်နော်ပြည်တော်စုတစ်ခုလုံးရဲ့အရေးခင်လို့ဖြစ်သွားပြီနော်အဲ့တော့ဒါကို nation ပေါ့ nation တစ်ခုလုံးအဲ့တော့သူတို့တရားဆိုရဲဆိုတာလေကို nation ရဲ့ခေါင်းဆောင်နေပဲကြိုက်ရှင်းမကြိုက်ရှင်းမှမဆိုင်ဘူးသူတို့ agenda setting ရှိတယ်ကျွန်တော်တို့မှာရေခမ်းမြေခမ်းအနာလေးတွေရှိတယ်အဲ့ဒီပုံမှာ advantage ယူပြီးတော့ပို့ကြည့်ရတာပေါ့ဒါမဲ့ဒီနေရာမှာတခုမေးစရာရှိတာလေဒီ Organization of Muslim Cooperation ပေါ့ OIC ပေါ့အဲ့ဒီကမ္ဘာမွတ်စလင်နိုင်ငံတွေရဲ့ကစားချက်တခုကြောင့်ပဲဒီလိုရောက်သွားတာလားကျမတို့ဘက်မှာရောအားနည်းချက်တစုံတရာမရှိခဲ့ဘူးလားဥမာဒီ2012မှာဒီပြဿနာစတယ်18လောက်မှာအရန်ကြီးထွားလာတယ်အဲ့ဒီအချိန်မှာကျမတို့ဘက်ကကင်တွယ်ဖြည့်ရှင်းတာမှာရောအားနည်းချက်တွေမရှိခဲ့ဘူးလားပေါ့ကိုပေါင်ကိုပြန်လန်ထောင်းရမယ်ဆိုလို့ရှိရင်တော့ဒါနာနာအရင်ပြန်ထောင်းတဲ့နယ်လို့တော့ယူဆတာပေါ့နော်ခုနဆရာစောပြောတဲ့ထဲမှာလည်းပါထားပြီးသားပါကျွန်တော်တို့ဘက်မှာလည်းအားနည်းချက်တွေရှိတယ်ဥမာအဖြစ်ပြောရမယ်ဆို2012အရေးဥစားပေါ့နော်အရေးကိစ္စပေါ့နော်ဒီကိစ္စဟာမှာဆိုလို့ရှိရင်ဒီပြဿနာစပြီးတော့ဖြစ်ခံနီးဆဲဆဲဒီရမ်းမုံကြီးကိုမီးရှို့ခံနီးဆဲဆဲအချိန်မျိုးလို့ထိကျွန်တော်တို့တွေကြားခဲ့ရတယ်ရှိတယ်ဆရာစောတို့ဆိုပို့ပြီးတော့ကြားရတာပေါ့နော်အဲ့မှာဒီပြဿနာကြီးဖြစ်လာပြီဖြစ်လာပြီဆိုတဲ့အချိန်မှာအားလုံးအုပ်စည်းနိုင်ဖို့အတွက်ကိုဗတ်ပေါင်းလုံးတောင်းပေါင်းစုံကနေစ조사ကြတယ်အရှင်းဆုံးပြောမယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာနေမာတုံးကအတက်နိုင်ဆုံးမှန်မှန်ကန်ကန်နဲ့မြင်မြန်ဆန်းဆန်းသာဖြည့်ရှင်းခဲ့မယ်ဆိုရင်ပြဿနာရံပြီးဒီတနေရာထဲမှာတည်းမဟုတ်တော့ဘဲနဲ့ဟိုတခြားနေရာတွေကိုဆက်ပြီးတော့ပြန်ပွားနိုင်ဖို့ကျွန်တော်တို့ထိန်းသိမ်းနိုင်မယ်လို့ထင်တယ်နိုင်ငံတကာကထောက်ပြတာကပထမအဆုံးကစစ်ရာဆိုပေမှုပေါ့ပြီးတဲ့အတိုင်းပဲ2019မှာအနေဆက်ကရဲစခန်းတွေကိုအစာဖွဲ့ရနေပြီးတော့တိုက်ခိုက်တယ်အဲ့ဒီမှာတပ်မတော်ဘက်ကလက်တုံပြန်တဲ့အခါမှာလဲဒါနှာကြီးချက်တွေပါပြီးတော့ပေါ့နော်ဟိုလှုပ်ခဲတာတွေမှာဒီအပြစ်မဲ့အယက်သားတွေကိုဥမာမွတ်စလင်ပဲဖြစ်ဖြစ်ရခိုင်ပဲဖြစ်ဖြစ်ပေါ့ဒေသခံတွေအပေါ်မှာထိခိုက်နာကျင်ရတာတွေများတယ်ဆိုပြီးထောက်ပြတာတွေရှိပါတယ်ဆိုတော့အဲ့ဒီတော့ဖြစ်ခဲ့တဲ့အဖြစ်တွေပေါ်မှာရောဆရာဘေးကနေပြီးတော့ပေါ့ဆရာတပ်မတော်သားလည်းမဟုတ်ဘူးအဲ့ဒီဒေသဘူသူတော်မောင်တော်ဒေသခံလည်းမဟုတ်တော်တော်ရခိုင်တိုင်းရင်းသားတယောက်ဖြစ်တယ်အရှိမီနောက်ရင်နိုင်ငံရေးသမားတူဖြစ်တယ်အဲ့ဒီအချိန်ကဖြစ်ပျက်ခဲ့တာတွေအပေါ်မှာဆရာဘယ်လိုမြင်လဲပေါ့ဘယ်လောက်ထိထင်းထင်းသိမ်းလုပ်ခဲ့လဲပေါ့ကျမတို့ဘက်ကကျမတို့ဘက်ကဆိုတာတတ်မတော်ပဲဖြစ်ဖြစ်အစိုးရအုပ်ချုပ်ရေးရန်တရားအာဏာရှိသူတွေပဲဖြစ်ဖြစ်ဒါအားလုံးကမြန်မာနိုင်ငံသားတွေဖြစ်တယ်ကျမတို့ဘက်မှာဘယ်လောက်ထိထင်းထင်းသိမ်းလုပ်ခဲ့လဲလို့ဆရာထင်တယ်ကျွန်တော်တို့ကအဲ့ဒီမှာရောဘူးတိရောင်မောင်တော့နေပြီပေါ့လေခုနကျွန်တော်ပြောလို့ population နဲ့အရန်များတယ်နောက်သူတို့ activity တွေစလာတယ်ပေါ့ activity စလာတော့ကျွန်တော်စိုးရိမ်လာတို့ညာလေဆိုတိပြီပေါ့ကျွန်တော်ကတွေ့ကြုံပေါ့ဒီအဲ့ဘဒေသခံတွေကပြောချက်ဆိုဒီလူတွေကတခုတော့ကြံနေပြီပေါ့เนาะတို့မှလည်းဟိုပြင်ဆင်မှုတွေတခုဖြစ်လာပြီနောက်ခုနပြောသလိုပေါ့ဟိုဟိုအစိုးရနဲ့နှိစက်လူเนาะအုပ်ချုပ်ရေးပိုင်းတွေကိုတို့အရေးယူလာတွေဘာတွေညာတွေလှုပ်လိုက်ပေါ့ဟိုဟိုရာဇဝတ်မှုတွေကိုကျူးလွန်လာပြီတဖြည်းစလာရကြအဲ့ဒါကိုကျွန်တော်တို့က informally လုပ်တယ်ဒီလိုတက်ဆိုင်ရလို့ပြောပြရအောင်เนาะကျွန်တော်လွတ်တော်ထဲမှာလိုက်တာအစိုးရတင်းပြီးတော့လုပ်ကျူးလာတယ်ဒါပေမဲ့အဲ့ဒီချိန်ထိဘာမှလည်းဘူးပေါ့နော်ဒီဘက်ကအဲ့လောက်ထိကြီးကျယ်မလို့မထင်ပုံမရဘူးဒါပေမဲ့ကျွန်တော်အရင်ဆိုရင်နေပြီနောက်ကြတော့အဲ့လိုအာစာပောက်ကွဲမှုတွေဖြစ်တယ်ပေါ့နော်ပောက်ကွဲမှုတွေဖြစ်တဲ့ခါကျတော့သူတို့ well prepare ရပါတယ်ဘာလို့ဆိုတော့ကျွန်တော်တို့လည်းပြောပါတယ်ဟိုမြန်မာပြည်စစ်သမိုင်းမှာတော့အဲ့လိုစခန်းတွေအများကြီးကိုတပြိုင်တည်းတိုက်တယ်ထွက်တာတကယ် well prepare ရပါတယ်နောက်သူတို့ strategy ကလည်းလက်နေတည်းမဟုတ်ဘူးတကယ်ငါတို့နောက်မှာလူတွေပါတယ်ပေါ့လူအုပ်ကြီးတွေရန်ပြီးတော့ဘာလို့ကလေးတွေရောဖွဲ့တွေအားစကုန်လုပ်တဲ့ခါကျတော့သိစင်းပဲအဲ့ခါကျတော့ဟိုအငိုက်မိတယ်ပေါ့နော်ဂျုံဂျုံရေးအင်အားစုတွေလည်းအငိုက်မိတယ်အငိုက်မိတဲ့ခါကျတော့သူကအဲ့ဒါကြီးကိုကောင်တာပေါ့ clearance operation ဝင်တယ်ဝင်တဲ့ခါကျတော့တန်ပြန်ပေါ့စစ်စင်ရေးလုပ်တဲ့ခါကျတော့စစ်စင်ရေးလုပ်တဲ့ခါကျတော့အဲ့ဒီစစ်စင်ရေးနောက်ဆက်တွဲတွေကတော့ပြီးတဲ့အတိုင်းပဲအခုချိန်ထိဆိုင်ခတ်လာတော့ရတယ်ရောကရောဟိုရောရဲခုံလုံးမီးရှို့တယ်နော်အဲ့တော့တည်တယ်လက်တည်မှာပေါ့ဒီလောက်လူတိမ်းနေရှင်ပြီးရွှေ့တယ်ဆိုတာဂျားမှာတည်မှာပေါ့နော်အဲ့တော့ဒီဂျားထဲမှာတော့ဒါစစ်ပွဲဖြစ်သွားပြီစစ်ပွဲဖြစ်ပြီစစ်ပွဲဖြစ်ပြီဆိုတော့ကျွန်တော်ထင်တယ်လက်လွန်ရှင်လွန်တော့ရှိကြမှာပဲဒါမဲ့ဒါကခုနအဆောင်ပြောသလိုပေါ့သူကစစ်ပွဲဖြစ်ဆိုကိုနာရီဆိုရင်တော့အထိန်တော့ဘူးတော့ခြောက်ခွာခြောက်အာရအိုက်ခွာရိုက်တက်ခွာတက်ပြက်ခွာပြင်းအဲ့လိုမျိုးဖြစ်နေမယ်အဲ့တော့ဒီတမ်တော်ဘက်ကလည်းဒါဘလောက်ထိအလွန်ကြီးရှိမှာဆိုတော့ကျွန်တော်မသိဘူးသူတို့ဆွတ်သက်တယ်လို့ပေါ့လေဒါမဲ့သူတို့ကတော့ဟိုအဲ့ဒီ record ရှိတယ်လို့ပြောတာပဲအဲ့ record နဲ့ပဲလုံးဝထင်ပါတယ်နော်အဲ့ဒါကျွန်တော်တို့ကရသနဲ့မသိနိုင်ဘူးဒါမဲ့စစ်ပွဲသဘောတဘောတော့အဲ့လို abuse ပေါ်မလားပါခွန် violation ပေါ်လေအဲ့ဒါတော့ရှိမှာပဲဒီပြဿနာကြီးစဖြစ်လာတဲ့အချိန်မှာဒီနိုင်ငံတော်အတိုင်းအမြံပုံပူကနေပြီးတော့နိုင်ငံတကာကနေပြီးတော့ယုံကြည်လက်ခံအောင်ဆိုပြီးတော့ကမ္ဘာမှာ
လူအများလေးစားတဲ့ဒီကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်းကိုဖီအန်နန်လိုပုဂ္ဂိုလ်မျိုးခေါင်းဆောင်တင်ပြီးတော့ကော်မရှင်ဖွဲ့ခဲ့တယ်။စုံစမ်းစစ်ဆေးပေါ့နော်ပြီးတဲ့အခါမှာဒီပြဿနာကိုတကယ်ကိုပဲအတိုင်းဆောင်းမခံတဲ့ဒီလိုပြဿနာမျိုးဘယ်လိုဖြေရှင်းတင်တယ်လဲဆိုတာကိုအကြံပေးခိုင်းတယ်ပေါ့နော်ကိုဖီအန်နန်အစီရင်ခံစာဆိုတာလေးလည်းရှိခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကိုဖီအန်နန်ကော်မရှင်ကိုပြည်တွင်းအင်အားစုတော်တော်များများလက်မခံဘူးတမရော်ကလည်းလက်မခံဘူးလက်မခံတဲ့မှာဆရာတို့ရခိုင်တိုင်းသားတွေလည်းပါတယ်ဆိုတော့အဲ့ဒီဟာကိုလက်မခံတာရဲ့သူအကြံပေးတဲ့အတိုင်းပေါ့စပြီးမလုပ်တာကနေပဲပြဿနာတစ်ဖြစ်ဖြစ်နဲ့ကြီးထွားလာတယ်လို့နိုင်ငံတကာပညာရှင်တွေကထောက်ပြကြတာရှိပါတယ်ဒီအချက်ပေါ်မှာဆရာသဘောတူလားကျွန်တော်တော့ကျွန်တော်မြင်လာတာကဒီ Coffee Island Commission ကိုကျွန်တော်ဖွဲ့တာကိုကြိုက်ဘူးကျွန်တော်က Commission ဖွဲ့တာကိုကြိုက်တယ်ဒါပေမဲ့ကျွန်တော်မြန်မာပြည်ထဲမှာပညာရှင်တွေရှိနော်နိုင်ငံတကာတန်တမန်ကျွမ်းကျင်တဲ့လူတွေရှိတယ်ရခိုင်သမိုင်းဆရာတွေရှိတယ်ရှမ်းသမိုင်းဆရာတွေရှိတယ်အဲ့တော့လွှတ်တော်ထဲမှာလည်းတကယ် smart ဖြစ်တဲ့လူတွေလည်းရှိတယ်ပေါ့နော်အကုန်လုံးဝိုင်းပြီးတော့ commission ဖွဲ့ပြီးတော့ဒီပြဿနာကိုရင်ဆိုင်စေချင်တယ်ကျွန်တော်ကအဲ့ commission island commission လို့ဖွဲ့တယ်ဆိုရင်ကျွန်တော်ကသိမယုံဘူးဒါကျွန်တော်နိုင်ငံခြားမုံတီးဝါတော့မဟုတ်ပါဘူးနော်ကျွန်တော်ကကိုပြည်တွင်းပြဿနာကိုကိုအဲ့ဒါကိုကျွန်တော်ကန့်ကွက်တာကို Coffee Island Commission ကြောင်းတော့မဟုတ်ပါဘူးကို Coffee Island Commission ကလည်းဒီပြဿနာကိုဆိုးရဲမှာအချက်တစ်ခုနဲ့ပါတယ်လို့ပဲကျွန်တော်အဲ့လိုယူတတ်ယူကျွန်တော်ကတော့ဟိုလေဆရာစောနဲ့ဟိုစန့်ကျင်ဘက်လို့တော့မဟုတ်ပါဘူးတချို့ဟိုစိတ်ကူးလေးတွေကတော့မတူဘူးပေါ့ဆရာစောရဲ့ကျွန်တော်ထင်တဲ့အထင်ကကျတော့ဘာလဲဆိုတော့ကျွန်တော်တို့တွေအရှိပိုင်းမှာတော့ကလည်းဒီပြည်ရင်းနဲ့ပေါ့နော်ပြည်ရင်းကတတိပညာရှင်များနဲ့ပေါင်းဆက်ပြီးတော့အဖွဲ့ဖွဲ့တာမျိုးတွေကျွန်တော်တို့လုပ်ခဲ့ဘူးလို့ပေါ့ဆိုလို့ကျွန်တော်2012အဖြစ်ပြက် incident ဖြစ်ပြီးသွားတဲ့အချိန်မှာဒါစုံစမ်းရေးကော်မရှင်ဆိုပြီးတော့အဲ့ဒီဦးသိန်းစင်ဆိုတဲ့ထက်တော့လည်းဖွဲ့ခဲ့တာမျိုးတွေရှိတယ်အဲ့အဲ့ဒီနောက်ပိုင်းမှာလည်းထောက်ပြီးတော့ဖွဲ့ခဲ့တာမျိုးတွေရှိတယ်ပေါ့နော်သို့တော့ဖြစ်လာတဲ့အနေအထားဟာကြတော့အရှင်းဆုံးပြောမယ်ဆိုလို့ရှိရင်ဆရာရယ်တနိုင်ငံတွင်းနဲ့တော့မဟုတ်တော့ဘူးနိုင်ငံတကာအမြင်ရကြည့်မယ်ဆိုရင်ဒီအုပ်စုကြီးတစုကဒီလောက်အစုလိုက်ကြီးရွှေ့သွားပြီဆိုရင်သူတို့တွေရဲ့ဇာဝန်ရေးကိစ္စနောက်ပြီးတော့သူတို့တွေရဲ့ဒီနေထိုင်ရေးကိစ္စနောက်ပြီးတော့လို့ရှိရင်အများကြီးပေါ့နော်ပညာရေးကိစ္စနောက်ကျန်းမာရေးကိစ္စအစရှိပြင်ဒါတွေအကုန်လုံးကဟိုဒီနိုင်ငံတစ်ခုတစ်ခုနောက်ပြီးတော့ဆက်ဆက်တဲ့နိုင်ငံတစ်ခုပေါ့နော်ဒီလိုနိုင်ငံတစ်ခုလည်းနေမဟုတ်တော့ဘဲနဲ့နိုင်ငံတကာရဲ့ဟို underline light လို့ခေါ်မှာဆရာတော့မိမောင်းထိုးစရာအောက်တစ်ခုကိုရောက်လာပြီပေါ့နော်အဲ့လိုမျိုးမိမောင်းထိုးစရာတစ်ခုလေးဖြစ်လာပြီဆိုတဲ့အချိန်ကျတော့ဒါဒီကျွန်တော်တို့ပထမပြောတယ်နော်ပြည်တွင်းအနေနဲ့ဖြည့်ရှင်းမယ်အဲ့နောက်ပြီးတော့ Bangladesh နဲ့ကျွန်တော်တို့ထိဆက်လာတဲ့အချိန်တွေကျတော့ကျွန်တော်တို့ bilateral အနေနဲ့ဖြည့်ရှင်းမယ်ဒါမျိုးတွေကျွန်တော်တို့ပြောကြတယ်ပေါ့နော်သို့တော့ဒါနဲ့တင်မနိုင်နိုင်ဟိုဘယ်လိုပြောမလဲဖြည့်ရှင်းမနိုင်ဘူးဆိုတာဖြည့်ရှင်းလို့မလွယ်နိုင်တော့တဲ့အနေအထားမျိုးဖြစ်လာတဲ့အခါကျလို့ရှိရင်တော့ဒါအဲ့ဒါဆိုလို့ရှိရင်တော့နိုင်ငံတကာကလေးစားသောပုဂ္ဂိုလ်တူတယောက် Coffee Anan လို့ပုဂ္ဂိုလ်မျိုးပေါ့နော်ဟုတ်ကော်ဖီအနမန်ဖြစ်ဖြစ်ပေါ့ဘယ်သူပဲဖြစ်ပေါ့နော်ဒီလိုပုဂ္ဂိုလ်မျိုးနဲ့ဒါဆိုလို့ရှိရင်တော့ဒါကဟိုသူ့ရဲ့ဟို report ဆိုလို့ရှိရင်တော့တမာတမတ်ကြမယ်လို့နိုင်ငံတကာကများဟုတ်ပါတယ်ဟိုယုံကြည်ကိုးစားနိုင်မလားဆိုပြီးတော့များစဉ်းစားခဲ့လားလို့ဒါကတော့တော်ရှိတဲ့ဘူတူလေးစဉ်းစားခဲ့လားလို့တော့ကျွန်တော်ယူဆတာပေါ့ဆိုတော့ကိုဖြိုးစီရတော့ပဲကျွန်မထပ်မေးချင်တာလေဒီနောက်မှာဒီကုလသမဂ္ဂကနေပြီးတော့လေဒီ first finding mission ပေါ့ FFM ဆိုပြီးတော့သူအဖွဲ့ဖွဲ့တယ်ဖွဲ့ပြီးတော့သက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုအပြည်တွင်းကိုလွှတ်ပြီးတော့အစုံစမ်းစစ်ဆေးနှစ်ဖက်ပေါ့ဥမာပြဿနာဖြစ်တယ်ဆိုတစ်ဖက်နဲ့တစ်ဖက်ကဘာပြောမလဲတစ်ဖက်ကဘာပြောမလဲအရတဲ့ရလိုက်တဲ့အချက်လက်တွေမှန်မှန်ကန်ကန်ရအောင်စ조사ခဲ့တယ်ပေါ့ဒါပေမဲ့အဲ့ဒီမှာ FFM ကိုမြန်မာအစိုးရကလည်းတိတ်ပြီးတော့ထလိုက်လည်းလောက်တာမတွေ့ရဘူးကျမတို့ကတော့ဒါသတင်းမီဒီယာနဲ့တစ်စိအကဲခတ်ရတာပေါ့မီဒီယာသမားတွေဆိုတော့တိတ်ပြီးတော့ကြိုးဆိုတာမျိုးမတွေ့ရဘူးတက်မတော်ကလည်းလက်မခံဘူးပြည်တွင်းအင်အားစုတော်တော်များများ FFM ကိုတိတ်ပြီးတော့ welcome မလုပ်ဘူးပေါ့ပူပေါင်းဆောင်မှုမရှိဘူးဒီအတွက်ကုလသမဂ္ဂအရာရှိတွေကတစ်ဖက်ကိုထောက်ခွာသွားတဲ့ဒုက္ခသည်တွေစီကိုပဲတွားပြီးတော့ဘင်္ဂလားဒေ့ရှ်ရောက်နေတဲ့ဒီနင့်နာတဲ့သူတွေကိုပဲမေးမြန်းပြီးတော့မှတစ်ဖက်ထဲကတခြားမဲ့ကပြောတဲ့စကားတွေကိုယူတဲ့ခါကျတော့ဇလန်းတွေကကြေကွဲစရာတွေအများကြီးဖြစ်တာပေါ့နော်ဥပမာတကယ်ဖြစ်ခဲ့တာတွေလည်းရှိမယ်တကယ်နစ်နာခဲ့တာတွေလည်းရှိမယ်ပို့ပြီးတော့ချက်ကားပြီးတော့ပြောရတယ်လည်းရှိတယ်အဲ့ဒီကျမတို့ဘက်ကအပြည့်အဝမပေးနိုင်ခဲ့ဘူးမပေးနိုင်တဲ့အတွက်တစ်ဖက်ထဲကပြောရတဲ့နည်းပဲယူဆရင်းနဲ့ဒါတွေကိုအစီရင်ခံရင်းနဲ့ပဲနောက်ဆုံးအခုလိုမျိုးပေါ့နိုင်ငံတကာတရားရုံးသုံးခုစလုံးရောက်ရတဲ့အဖြစ်မျိုးဖြစ်လာတယ်လို့တချို့ဝေဖန်ထောက်ပြတာတွေလည်းရှိပါတယ်ဆိုတော့ကုဖြိုးစီရတော်ရဲ့အမြင်ဘယ်လိုရှိလဲပေါ့အချက်လက်ရှာဖွေရေးမစ်ရှင်အတီးကျပြောမယ်ဆိုလို့ရှင်တော့ FFM နဲ့မဟုတ်ဘူးเนาะ IIFFM ပေါ့ဗျာသူရဲ့နာမည်အတီးအရာဆိုလို့ရှင်တော့ Independent International Fact Finding Mission ဆိုတော့ဟိုလွတ်လပ်ပြီးတဲ့နိုင်ငံတကာအချက်လက်ရှာဖွေရေးမစ်ရှင်ဆိုတဲ့စကားအတိုင်းဖြည့်ပြောရမလို့တော့ဖြစ်နေတာပေါ့เนาะအဲ့တော့လွတ်လပ်လွတ်လပ်ရမယ်နိုင်ငံတကာအဝန်ဝိုင်းကလည်းဖြည့်ရမယ်ဆိုတဲ့အချက်လက်ရှာဖွေရေးမစ်ရှင်ဆိုတော့ပြောရတော့နည်းနည်းခက်တာပေါ့เนาะကျွန်တော်တို့အမြင်အရဆိုလို့ရှင်တော့ဘယ်လိုအခြေအနေမျိုးမှာပဲဖြစ်နေပါစေအတက်နိုင်ဆုံးကိုဘက်ကဟိုလိုက်ရောနိုင်တဲ့လောက်လိုက်ရောနိုင်ခဲ့မယ်ဆိုလို့ရှိလို့ရှိရင်တော့တမျိုးဖြစ်လိမ့်မယ်လို့ကျွန်တော်ယူဆတယ်ဗျ
ဒါကတော့ဖြစ်ပြီးသွားတော့မှပဲလက်ညှိုးထိုးပြသလိုမျိုးတော့ဖြစ်တော့ဖြစ်နေတာပေါ့နော်တို့တော့ကျွန်တော်မြင်တဲ့အမြင်အရာကြလို့ရှိရင်တော့ဘာလဲဆိုတော့ရိုးရိုးတာမန်ကိစ္စလေးတစ်ခုပဲစဉ်းစားကြည့်လိုက်ပေါ့နော်ဥမာအဖြစ်ကျွန်တော်ကတော့စုံတယောက်ကလူတက်ပါတယ်ဆိုပြီးတော့ဆွဆွဲတယ်ပေါ့ဆွဆွဲတယ်ဆိုလို့ရှိရင်ဘာပဲပြောပြောကျွန်တော်အနေနဲ့ပြန်ဖြေရှင်းရတော့မယ်တက်ချင်းမတက်ချင်းတက္ကနာတက္ကနာထားကျွန်တော်မတက်ပါဘူးဆိုပြီးတော့ကျွန်တော်ထိုင်အွန်နေုံနဲ့တည်းမရဘူးကျွန်တော်ဒီသွားရတော့မယ်ဖြေရှင်းရတော့မယ်ပြီးသွားရင်ကိုယ့်ဘက်ကမတက်ဘူးဆိုတော့တက်တည်အထောက်ထားတွေကိုကျွန်တော်ရှာဖွေစုဆောင်းပြီးတော့ထုတ်ချေရတော့မယ်အစားရှိသဖြင့်ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်တို့ကမြင်တာပေါ့ဗျာဥမာ ICJ ဆိုတာကကုလသမဂ္ဂရဲ့အမြင့်ဆုံးတရားရုံး World Code ကမ္ဘာတရားရုံးလို့တောင်တင်စားခေါ်ဝေါ်ကြတာပေါ့ဆိုတော့ခုနကိုဖြိုးစီရတော်လဲပြောသွားတယ်မြန်မာနိုင်ငံကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်ကုလသမဂ္ဂတရားရုံးမှာတစ်ဖက်ကဒီလိုတိုင်တန်းထားပြီဆိုရင်တော့မဖြစ်မနေရှင်းရတော့မှာပဲဆိုတော့နိုင်ငံတကာအတိုင်းအဝိုင်းကယုံကြည်လက်ခံလာအောင်ဘယ်လိုအကောင်းဆုံးဖြည့်ရှင်းသင့်တယ်လို့ဆရာမြင်တယ်ဒါကလေးကစားစရာတော့မဟုတ်တော့အခုလာမယ့်ဒီဇင်ဘာ10ရက်ဆိုရင်ခေါ်တော့ခေါ်ပြီဟုတ်ကဲ့ပါဟုတ်ကဲ့ခေါ်ပြီကိုနိုင်ငံခေါ်မြန်မာကိုခေါ်မယ်ပူတွက်ခေါ်မယ်ဆိုတော့ proceeding ကစပြီလေအဲ့မီးတော့မြန်တော့မဆိုတာကြတော့အဲ့မီးတယ်မြန်တဲ့ခါမှကြတော့ကျွန်တော်တို့ကကျွန်တော်ထင်တာကတော့အဲ့ကုလသမဂ္ဂကတန်ပါကြီးဟုတ်တယ်ဆွန့်လုံးနေတော့မရတော့ဘူးအဲ့တော့ကျွန်တော်တို့ဘယ်မူနဲ့ဂိုင်မီအသေးချာဆုပ်ပြီးပြောမလဲရဲရဲတင်းတင်းလည်းပြောရမယ်ညီညီညွတ်ညွတ်လည်းပြောရမယ်မှန်တာနော်ညီညီညွတ်ညွတ်ပြောရမယ်ဥမာကဟိုဟိုတမတော်ဘက်ကမှားခဲ့တာလည်းရှင်းရှင်းပဲเนาะဒါပေမဲ့ကျွန်တော်ဂျီနူဆိုက်ကိုတော့ညီဘူးရဖြစ်ကျွန်တော်လက်မခံဘူးမှားခဲ့တာရှိတယ်ဒါမှားခဲ့တာမှားခဲ့တယ်เนาะအဲ့တော့တမတော်ကမှားခဲ့တာကိုလေဟိုအစိုးရဘက်ကလည်းဒါပေးလို့လည်းမရဘူးနောက်တစ်ခုကတောင်ပူတွဲပြီးတောင်ယူလဲဟုတ်တယ်တောင်ဝင်ယူလဲယူရမယ်အဲ့တော့ကျွန်တော်မြင်တာကတော့ဒီခေါင်းစော်တဲ့ရှင်ကျင်တန်းမှာခေါင်းရင်းဆိုင်ပြီးတော့ဒီဟာကြီးကိုဘလို့ရင်ဆိုင်ရမလဲဟုတ်ဒါ nation တစ်ခုလုံးအတွက်လာတဲ့ချင်းချောင်းမှုကျွန်တော် nation တစ်ခုလုံးကခါသွားနိုင်တယ်impact ရမသေးဘူးစီးပွားရေး impact ရှိတယ်နောက် social impact တွေရှိမယ်လူတဦးချင်းမြန်မာလူမျိုးဆိုရင်ဘာပြောပြောအချက်ရရင်ပေါ့နော်ဘာပြောပြောလူတယောက်ကိုမှားသည်ဖြစ်စေမှန်သည်ဖြစ်စေ crime တစ်ခုနဲ့ဆွဲလိုက်ပြီဆိုလို့ရှိရင်တထေးပဲဖြစ်ဖြစ်ဗျာနော်အရာရှိပဲဖြစ်ပါမောက်ခွန်ဖြစ်ဖြစ်သူမှားတာမှန်တာနောက်သူ့ရဲ့ကိုယ်သိခါကြာဘူးနော်အဲ့တော့ဒါဟာကျွန်တော်တို့တယောက်ထဲထဲကြာတာမဟုတ်ဘူးကျွန်တော်တမျိုးသားလူနိုင်ငံတစ်ခုဆိုတာကြာတော့ဒီချိန်ကကျွန်တော်တို့ဟာဒီတကယ်national reconciliation ဆိုတာဒီဟာပဲပြောင်းကြိုင်ရတော့ပဲ agenda setting နဲ့ဘာတွေအသာထားလိုက်ပုံလဲဆရာအခုလောက်ထားတဲ့ပုံရဆိုလို့ရှင် ICJ သည်နိုင်ငံဝန်ဆွဲတယ် ICC သည်လူပုဂ္ဂိုလ်တူဦးချင်းတွေကိုနာမည်တက်ပြီးခေါင်းဆောင်တွေဆွဲမှာအဲ့တော့နိုင်ငံရောလူရောဒါမလွတ်အောင်သူတို့ချုပ်ထားလိုက်တယ်ဒီကြားထဲမှာ Argentina မှာဆွဲတဲ့ဟာဆိုလို့ရှိလို့ရှင်လည်းဒါကအားလုံးကိုခြုံပြီးတော့ဆွဲထားသလိုမျိုးဖြစ်တယ်ဆရာအဲ့တော့ကျွန်တော်တို့တွေဒီအခုချိန်မှာဟိုရင်ရှိခက်တော့စကားပြောရမယ်ဆိုလို့ရှင်တော့ဟိုအင်္ဂလိပ်အခက်ဗမာအချက်ပေါ့နော်အဲ့လိုပုံစံမျိုးလိုမျိုးဟိုအစိုးရအကြံငါတို့အကွက်ဆိုတဲ့ပုံစံမျိုးတော့လုံးလို့မဖြစ်ဘူးဆရာ။အဲ့ဒါအဲ့တော့အတိုက်ခံနေနေပဲဖြစ်ဖြစ်သဘောထားမတူညီတဲ့အဖွဲ့အစည်းတွေပဲဖြစ်ဖြစ်နောက်ဆုံးတက်မတော်အပါဝင်ပေါ့နော်။အားလုံးကတညီတညွတ်ထဲနဲ့ဒီဟာကိုစုပေါင်းဖြည့်ရှင်းမှာပဲရမယ်ဆရာ။အဲ့လိုမျိုးစုပေါင်းဖြည့်ရှင်းနိုင်မှုအတွက်ဆိုလို့ရှင်လဲတခုရှိတာကကြတော့အခုလက်ရှိနေထားမှာဆိုဆရာပြောသလိုပဲဒီဇင်ဘာ10ရက်နေ့ဆိုစပြီ။သို့တော့ဘသူတွေအဲ့ဒီမှာသွားပြီးဖြည့်ရှင်းမှာလဲဘလိုမျိုးဖြည့်ရှင်းမှာလဲဆိုတာကိုဆရာတို့လည်းမသိဘူးကျွန်တော်တို့လည်းမသိဘူး။အစိုးရဖွဲ့အနေနဲ့တော့စီစဉ်ထားပြီးသားရှိမှာပေါ့သို့သောဒီဟာတွေကိုဒီအစိုးရတရက်တည်းအထဲတည်းသူတို့တွေစီမှာဆိုလို့ရှိရင်တိုင်ပင်စရာပုံကူများရှိကောင်းရှိပါလိမ့်မယ်ကျွန်တော်တို့ဟိုဟိုလက်လန်းမမီသောပုံကူတွေနဲ့ဆွေးနွေးကြရတယ်ရှိကောင်းရှိပါလိမ့်မယ်သို့သောကျွန်တော်တို့ဒီလွတ်တော်ပဲပိုင်းဆိုင်ရာကိုယ်စားလှယ်တွေအနေနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိလို့ရှိရင်ဆရာပြောသူနိုင်ငံရေးပါတီတွေနဲ့ပဲအနေနဲ့ပဲဖြစ်ဖြစ်ဒီဟာပေါ်မှာ support လုပ်ချင်တဲ့သူတွေအများကြီးရှိကြပါတယ်အဲ့တော့အစိုးရအနေနဲ့သူတို့တရက်ထဲနေမယ်ဒီကိစ္စဖြည့်ရှင်းဖို့မလွယ်နိုင်ဘူးဒါကတော့ကျွန်တော်ယူဆတဲ့ယူဆပါတော့ပို့ပြီးတော့မှကြဲကြဲပြန့်ပြန့်လေးဆွေးနွေးပြီးတော့မှဆရာပြောသလိုလေတသန်နဲ့ဖြစ်လာဖို့အတွက်ကျွန်တော်တို့ဘာတွေလုပ်ကြမလဲဒါတွေကတော့အခုအချိန်ဒီမှာတော့ခြားပြနိုင်တဲ့လောက်ကိုခြားပြပြီးတော့ပြင်ဆင်ဖို့လေလိုပြီးလို့တော့ကျွန်တော်အနေနဲ့တော့တိုက်တွန်းခြင်းတယ်အဲဒီဟာကြီးကပေမော်တဲ့ပြဿနာကြီးမဟုတ်ဘူးငါတို့တိုက်ပြီးကိုကလေးလှုပ်တယ်လို့လှုပ်ခါနိုင်တဲ့ပြဿနာကြီးတခုဆိုတော့အဲ့တော့အကုန်လုံးသိဖို့လိုတယ်လှုပ်တော့မသိဘူးတဲ့ဟိုကိုစရာတော်ရောရဲ့နိုင်ငံရေးရကွန်ပလီဆိုလို့ရှိရင်ဒီဟာနှိမ့်နေလို့မရတော့ဘူးဟုတ်လေးလာတော့သူဘာလို့ဘာလုပ်နေလဲကိုအကောင်းတဲ့ idea တွေเนาะနောက်တစ်ခုကနိုင်ငံရေးပါတီအရှင်းရှင်းညင်ညော့ဖို့ civil military relation ကောင်းဖို့ကဲเนาะတော်တော်ထဲမှာဒီဝန်ကြီးဌာနမှာရှိတဲ့လူတွေကလည်းငါတို့ဝန်ကြီးဘယ်ဘာမှဆိုင်ဘူးဆိုလို့မရတော့เนาะအဲ့ဒါလူပဲကျွန်တော်အကောင်းဆုံးဘယ်လိုလုပ်ကြမလဲဆိုတော့ကျွန်တော်ပဲတွေးမိပါတယ်ဟုတ်ကဲ့ပါဆရာအခုလို RFA နေပြီးတော့ရုံးစတူဒီယိုကနေတိတကူတကလာရောက်ဖြည့်ကြပြီးတဲ့အတွက်ဆရာကိုလည်းကျေးဇူးတင်ပါတယ်ကိုဖြိုးဆရာတော်လည်းအထူးကျေးဇူးတင်ပါတယ်
င်္ဂလာပါခင်ဗျာအခုဆက်ပြီးတော့နိုင်ငံရေးရမေးစရာစီစဉ်ကိုတင်ပြပါတော့မယ်ဒီစီစဉ်မှာလက်ရှိလွတ်တော်ကိုတက်ရောက်နေတဲ့နိုင်ငံရေးပါတီအသီးစီကကိုယ်စားလှယ်တွေ2020ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မယ်ပါတီသစ်မျိုးစုံကကိုယ်စားလှယ်လောင်းတွေကိုအပတ်စဉ်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သူတွေအတွက်သူတို့ဘာတွေလုပ်ပေးခဲ့ပြီးပြီလဲ2020ရွေးကောက်ပွဲအတွက်သူတို့ဘာတွေကြိုတင်ပြင်ဆင်ထားတာရှိသလဲလက်ရှိမြန်မာနိုင်ငံရေးပေါ်မှာသူတို့ရဲ့ထင်မြင်သုံးသပ်ချက်တွေကဘာတွေလဲစတဲ့ချက်တွေကို RFA ကအပတ်စဉ်ဖိတ်ခေါ်ပြီးတော့မေးမြန်းတင်ပြသွားမှာဖြစ်ပါတယ်ဒီတစ်ပတ်တော့ကျွန်တော်ဖိတ်ခေါ်ထားသူကတော့ကချင်ပြည်နယ်အင်ဂျင်ရံမြို့နယ်ကချင်ပြည်နယ်ပြည်သူ့ပါတီ KSPP ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလမနှောအောင်မဲဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့စမေးလို့တာကဒီငင်းငယ်ကိစ္စအပြစ်ခတ်ရစေးကိစ္စပေါ့လေဒီကချင်ပြည်နယ်မှာဒီ KOK အဖွဲ့အနေနဲ့ဒီအပြစ်ခတ်ရစေးလက်မဲ့ bilateral ထုတ်ဖို့ပေါ့လေဒီမြောက်ပိုင်း၄ဘွဲ့နဲ့အတူဒီအစိုးရတက်မလို့နဲ့ညှိနှိုင်းနေတဲ့နေရာမှာဒီကဲအပါဝင်မြောက်ပိုင်းလေးဘော်အနေနဲ့ဒီအပြစ်ခတ်ရစေးကိုတကယ်အမှန်ကယ်အမှန်တကယ်ပေါ့လေလူလာတဲ့စိတ်ရှိမရှိကိုသူတို့ကြည့်နေရဆိုရင်မှဒီအစိုးရဘက်ကဥစော်ထေးကသင်္ဆာချင်းတို့မှပြောထားပါတယ်ခင်ဗျာဒီကဲအနေနဲ့ရောဒီအပြစ်ခတ်ရစေးငင်းငယ်အတွက်တကယ်ပဲအမှန်တကယ်လူလာတဲ့စိတ်ရှိလားသူတို့အနေနဲ့ဘာများစိုးရင်ချက်တွေများရှိနေလဲခင်ဗျာဟုတ်ကဲ့ဒီငင်းချမ်းရေးနဲ့ပတ်သက်ပြီးမှကျွန်တော်တို့ကချင်ပြည်သူတွေကလည်းငင်းချမ်းရေးကိုတအားလိုချင်နေကြပါတယ်သူတို့ပဲဒီ KIA KO လက်နက်ကိုင်အဖွဲ့အစည်းတွေကိုလည်းအချင်းပြည်သူတွေကငင်းချမ်းရေးအမြန်ဆုံးရရှိနိုင်ဖို့နေလန်းချဖို့ပေါ့နော်တို့အနေနဲ့လဲတောင်းဆိုတာမေတ္တာရက်ခဏတွေရှိပါတယ်အခုဟိုဒီ bilateral ထူးဖို့ကြတော့ကျွန်တော်တို့အနေနဲ့ကြည့်ရတာတော့ဒီတူးချင်းဆိုတော့နည်းနည်းလွယ်ရင်လွယ်မယ်ပေါ့နော်ဒါမဲ့မဟာမိတ်အဖွဲ့တွေနဲ့ဖြစ်လာတဲ့အချင်းကြတော့တို့အချင်းချင်းပြန်ညှိရလဲရှိမယ်ဒါမဲ့သူအနေနဲ့လည်းဒါငင်းချမ်းရေးလူချင်းလူပဲအဲဒီလိုတွေ့ဆုံဆွေးနွေးနေပါတယ်ဆိုတဲ့ဟာကိုသိရတယ်နော်ဟိုကဲဟိုလည်းအရင်ဆုံးကတော့တို့လည်းတီချာလွတ်လပ်တဲ့နိုင်ငံထူထောင်ဖို့ဆိုတဲ့ရည်ရွယ်ချက်တွေရှိခဲ့ပါတယ်ဒါမဲ့ဒါအာဒီတို့ရဲ့ငကူမူလရည်ရွယ်ချက်ကိုစွန့်လွတ်ပြမှာဒီဖက်ဒရယ်ပြည်ထောင်စုစနစ်ကိုပေါ့နော်ဒီအတူပူးပေါင်းနေထိုင်ဖို့အတွက်ကိုတို့ကရည်ရွယ်မှအဲတန်တို့ရဲ့မူဝါဒကိုလည်းပြောင်းလဲအဲလာခဲ့တယ်နော်ပြည်သူတွေနဲ့လည်းတို့ကအာဒီတွေးဆုံဆွေးနွေးညှိနှိုင်းပြီးမှငင်းချမ်းရရနိုင်မဲ့နေလန်းကိုအကြံပြုဖို့လည်းတို့တောင်းဆိုတာတွေရှိပါတယ်ဟိုဘိုင်လိုရယ်ထိုးဖို့ကိစ္စမှာတို့ကတော့ဒါတစ်ဖက်နဲ့တစ်ဖက်ကတော့မြောက်ပိုင်း၄ဘွဲ့ဆိုပေမဲ့တို့ကတကယ်လက်မှတ်ထိုးရင်တော့ဒါတူချင်းတစ်ဖွဲ့ချင်းထိုးရမှာဟုတ်ဆရာတူချင်းတစ်ဖွဲ့ချင်းထိုးဖို့အတွက်ကိုတို့ဘာခက်ခဲများရှိနေလို့ဆရာများကြားသိရလဲခင်ဗျအဲအဲကျတော့ကျွန်တော်တို့တို့ရဲ့လူကျင်တဲ့ပုံစံကြတော့ဟိုအဖွဲသူတို့လေးဖွဲနဲ့ဆိုတော့သူတို့နည်းနည်းတော့ခက်တယ်လို့ယူဆပါတယ်ဒါမဲ့သူဦးချင်းအနေနဲ့ဆိုတော့နည်းနည်းပုံများလွယ်မလားဒါမဲ့သူတို့လည်းမဟာမိတ်အဖွဲဖွဲထားတဲ့အချိန်သူဦးသူဦးတစ္ဆာဖောက်ပြီးမှတော့ဟိုကိုတယောက်တည်းထူးမယ်ဆိုတော့ဟာတော့မဖြစ်နိုင်လို့အဲ့မှာအာသူတို့အချင်းချင်းညှိနှိုင်းတိုင်ပင်တဲ့နေရာမှာလည်းအခက်အခဲရှိနေတယ်လို့ကျွန်တော်အနေနဲ့ယူဆတယ်နောက်လက်မှတ်တစ်ခုထိုးပြမှာသူတို့ဒီလက်မှတ်ဟိုသူတို့ရဲ့အဲလူကျင်တဲ့စန္ဒတွေမပြည့်လို့သူတို့ရဲ့လိုအပ်ချက်တွေရှိလို့ဟိုပြန်တိုက်ခိုက်မယ်ဆိုတာလည်းမဖြစ်နိုင်တော့ဒါကြောင့်မို့သူတို့ကအနေနဲ့တကယ်အဲစိတ်ချလက်ချပေါ့နော်အချက်အလက်တွေလူကျင်တဲ့အချက်အလက်တွေအကုန်လုံးပါနိုင်အောင်ဟိုလိုအပ်ချက်မရှိအောင်သူတို့ညှိနှိုင်းတိုင်ပင်မှဟိုထိုးဖို့အတွက်သူတို့ဒီချက်ကတော့အဲ့လိုဖြစ်မယ်လို့ယူဆပါတယ်။ဆရာဆိုလို့ကျင်တာတော့ဒီ1993တော့ကျွန်တော်တို့ဒီတက်မတော်ဆိုးရလက်ထက်မှာသူတို့ KIA နဲ့သူတို့နှစ်ဖက်အပြည့်အထိုးခဲ့တယ်။ဒါပေမဲ့လို့2017ကျွန်တော်တို့ဒီတက်ပွဲတွေတကြွပြန်ဖြစ်တော့ကျွန်တော်ဒီနှစ်ဖက်အပြည့်ဆိုင်ကပြတ်သွားတယ်ပေါ့ခင်ဗျာ။ဟုတ်ကဲ့။ဒါအခုလိုအဲ့လိုအခြေအနေပြန်ဖြစ်အောင်လို့သူတို့အနေနဲ့ခိုင်မာတဲ့ဟုတ်ကဲ့ဟုတ်ကဲ့လို့ကျင်တဲ့သဘောရှိတာ။ဟုတ်ကဲ့ပါကျွန်တော်လည်းအဲ့လိုပဲယူဆပါတယ်။ဒီဖြစ်ချောင်းတွေပတ်သက်ပြီးဆရာမေးချင်ပါဒီအင်ဂျင်ရမျိုးနယ်ဆိုတာလဲဆရာရဲ့ဒေသပေါ့လေ။ဟုတ်ကဲ့ပါ။ဒီဆိုလဲကျွန်တော်တို့ဒီဆေးဖေးဒုက္ခသည်တွေအများကြီးထွက်ပြေးရတယ်ပေါ့ကျွန်တော်တို့သူနီးဆက်ရမျိုးနယ်ဝိုင်းမိုးတို့ကစပေါ့။အခုသူတို့မြို့နယ်ကိုသူတို့ဒေသကိုပြောင်းမယ်ဆိုရင်ကျွန်တော်ကြားသိရတော့ပေါ့လေဒီမြေမြမန်းအနေရလဲအဓိကအနေနဲ့သူတို့ပါတယ်မြေမြမန်းကိုလည်းကြောက်ရတယ်ပေါ့ဆရာ။ဟုတ်ကဲ့။မြေမြမန်းနဲ့ပတ်သက်ပြီးတော့ရှင်းလင်းဖို့ကိစ္စတက်မတော်တို့အစိုးရတို့အနေနဲ့ဘာတွေများလုပ်ပေးဖို့လုပ်မလဲ။ဟုတ်ကျွန်တော်တို့ဘက်ကလူတွေရဲ့အဲဟိုကုဒေသကိုပြောင်းသွားအမ်ရင်ကြုံတွေ့ရမယ့်အခက်ကိုအခက်ခဲပေါ့နော်သူတို့ရဲ့စိုးရင်စိတ်ကတော့နှစ်ခုသုံးခုလောက်ရှိတယ်။အဲမေမြုပ်မန်းရောပေါ့နော်မေမြုပ်မန်းရောဒါမေမြုပ်မန်းရတော့ဒီအဆွေတကယ်လို့များဒီ bilateral ထူးပြီးသွားရင်အဆွေရရောတမ်တိုရောညှိနှိုင်းပြီးမှတကယ်ဟိုခြားဖွေရင်ခြားဖွေလို့ရရင်ရမယ်ဒါမဲ့
တခုဆိုရင်ဒါကျွန်တော်တို့ဘက်ကလူတွေတခုဆိုရင်ဒါကတော့ဒီဟိုမှာအခုစစ်ချောင်းစကားနဲ့ခု data ကိုပြန်သွားတယ်တကယ်လို့များတိုက်ပွဲပြန်ဖြစ်လာရင်သူတို့ကိုဟိုမတင်ကာမှုနဲ့ဟိုယူဖန်းစီစစ်ဆေးပေါ့နော်အဲ့လိုဖြစ်လာမှာကိုသူတို့ဒါဆိုရင်ကြတယ်မပီသူအားလုံးဒါချစ်ခင်နေဒါကျွန်တော်တန်ဖိုးထားတဲ့ဒီမြေဆုံနဲ့ပတ်သက်ပြီးတော့ပေါ့ဆရာရေအဲ့ဒါလေးဆက်ပြီးမေးချင်ပါတယ်ဒီနိုင်ငံတော်တိုင်ပင်လက်ရှိနိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ကဒီ NLD အစိုးရအသင်းမဖွဲ့ခင်မှာတော့ကချင်ပြည်ကိုလာသွားတယ်အဲ့ချိန်မှာသူကသူတို့အစိုးရအသင်းလက်ထက်ရောက်ရင်ဒီမြေဆုံနဲ့ပတ်သက်ပြီးတော့ပုံမှန်လေးနဲ့ချပြမယ်လို့ပြောပါတယ်ဒါလို့ခုလက်ရှိ၃နှစ်ကျော်၄နှစ်ထိအောင်တော့ဘယ်လိုအချက်တွေပါလဲဆိုချာမပြနိုင်သေးဘူးပေါ့လေဆရာအနေနဲ့သူတို့အနေနဲ့ဘာကြီးများအစိုးရမှာအခက်အခဲရှိလို့မြင်ပါတယ်ခင်ဗျာဟောကျွန်တော်အမျိုးနယ်အကြောင်းကိုနည်းနည်းလေးပြောလိုက်မယ်ဆရာကျွန်တော်အမျိုးနယ်ကဒီမစ်ဆုံအထက်ပေါ့နော်ဒီမေလိခနဲ့မေခကြားပေါ့နော်ဒီမြစ်ချနာဝိုင်းမော်ကျဖွေစောလောခေါလောင်ဖူးစံပရာဘုံဒီကြားထဲမှာရှိတယ်ကျွန်တော်ဟိုအင်ဂျန်ယာမြို့နယ်ကဒီမစ်ဆုံအထက်ပဲပေါ့နော်အဲ့မှာတကယ်လို့မစ်ဆုံဆေးအဲဒါပြိမ့်မယ်ဆိုရင်ကျွန်တော်တို့မြို့နယ်ကရေမြုပ်ဧရိယာတဲ့တော်တော်များများပါမယ့်ဧရိယာဖြစ်တယ်အဲ့တော့ကျွန်တော်တို့မြို့နယ်ကလူတွေကတော့ဟောဒီမြေဆုံစေဆုပ်လုပ်ဖို့ကိုဟိုမြေတန်းဟိုပါစိုးရင်နေကြတယ်ဘောနော်ဒီလိုသာလှုပ်လိုက်ရင်ခုဒေတာ area ကမြေပါဟိုဘူးဘွားတွေအေးနဲ့နေခဲ့တဲ့ဒေတာပြစ်စည်းသွားမှာမလို့လားအရင်တော့ကတော့ဒီတော်အောင်ဆန်းစုကြည်အနေနဲ့လည်းသူအစိုးရမဖြစ်ခင်ကတော့ဒီလိုပြောခဲ့တာဘောနော်ဒါမဲ့သူလက်တွေ့အစိုးရရဲ့ဟောင်းဆောင်ဖြစ်လာတဲ့အချိန်မှာကြတော့သူတို့ရဲ့အခက်အခဲကိုကြတော့ကျွန်တော်တို့ကဒီလောက်မသိဘူးဒါမဲ့ကျွန်တော်တို့ဟိုအတွေ့အကြုံတစ်ခုနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့လည်းဟိုလွတ်တော်ကိုယ်စားလှယ်မဖြစ်ခင်ပေါ့နော်အာဒါရောဒါတွေကျွန်တော်တို့လွတ်တော်ကိုယ်စားလှယ်ဖြစ်ရင်ဒါတွေပြောခဲ့မယ်ဒါကတော့ကျွန်တော်ဟိုပြောကိုပြောမှဆိုတော့အရာတွေရှိခဲ့တယ်ပေါ့နော်ဒါမဲ့လွတ်တော်ကိုယ်စားလှယ်ဖြစ်လာတဲ့အချိန်ကျတော့အာကျွန်တော်ဒါပြောရင်မသိတော့တော့ဘူးလားပေါ့နော်ဆိုတဲ့အတွေးတွေဝင်လာတယ်ဒါကြောင့်ဒီလိုပါပဲဟိုဒေါအောင်ဆန်းစုကြည်နေနေလည်းပဲဒီသူကနိုင်ငံတော်ကောင်းဆောင်ဖြစ်လာတဲ့အချိန်မှာအရင်ကသူဟိုအဆွေရမဖြစ်ခင်ပေါ့နော်သူပြောခဲ့တဲ့ဟာတွေအခုသူလက်တွေ့လှုပ်လာမဲ့အချိန်ကျတော့ပြောလို့အခက်အခဲဖြစ်သွားတဲ့သဘောရှိတယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုတော့ယူဆမိပါတယ်။ဟုတ်ဒါဆိုရင်မြေဆုံကပြန်ပြီးတော့စမယ်အလားလာတွေများဆရာတို့တွေ့နေရပြီလား။အဲ့လိုတကယ်လို့စလာမယ်ပုံစံမျိုးနဲ့ပြောင်းပြီးစမယ်ဆိုဆရာတို့အချင်းပြည်သူတွေလက်ခံနိုင်မှာမလား။အမြေဆုံကတော့ဘယ်နည်းနဲ့ဖြစ်ဖြစ်ပေါ်တော့လုပ်မယ်ဆိုတော့ကျွန်တော်အနေနဲ့တော့ကျွန်တော်တို့အချင်းပြည်သူတွေကတော့လက်မခံနိုင်တော့ဘူးဆရာ။ဆရာကျွန်တော်ဒီဖွဲ့စည်းပုံကိစ္စလေးပဲနေဆက်ပြီးမေးချင်ပါတယ်။ဆရာကလည်း55ဦးကော်မတီမှာဖွဲ့စည်းပုံပြည်စည်55ဦးကော်မတီမှာကိုယ်စားလှယ်တူအနေနဲ့ပါတော့ကျတော့ဖွဲ့စည်းပုံပြင်ဆင်ရေး2020ရွေးကောက်ပွဲမတိုင်ခင်မှာဘယ်တိုင်းနာထီအောင်အရွေးတစ်ခုအနေနဲ့ရှေ့ဆက်နိုင်ပြီလို့ဆရာမျှော်လင့်ထားလဲဆရာယုံကြည်ထားလားခင်ဗျဟိုပွင့်ပွင့်လင်းလင်းပြောရမယ်ဆိုတော့ဟိုလွတ်တော်ထဲကိုကျွန်တော်တို့55ဦးကော်မတီအနေနဲ့အဲဒီအစင်ခံစာတင်နိုင်ရင်တော်မှဒီပြင်ဆင်ကြတော့ကျွန်တော်တို့ဒီ2020မပြီးခင်တော့မလုံနိုင်ဘူးလို့ကျွန်တော်အနေနဲ့တော့မြင်ပါတယ်ဆရာအနေနဲ့တော့လွတ်တော်လေးတော့ရောက်ကောင်းရောက်လာနိုင်မယ်ဟုတ်ကဲ့ဒီလုံငန်းစင်ကတို့များတဲ့အချိန်ကြတော့เนาะဟိုပြင်ဆင်ကြတော့မလုံနိုင်ဘူးလို့ကျွန်တော်အနေနဲ့တော့ယူဆပါတယ်ဟုတ်ကဲ့ဆရာတို့တိုင်းတိုင်းလူလာတဲ့ဖက်ဒရယ်တို့ဒီအဲ့လိုပါပါဝင်တဲ့အချက်တွေပါဝင်ဖို့ကတော့ဒါတော့အစ်စ်တော်တော်များသွားမဲ့သဘောရှိနေတာပေါ့เนาะကျွန်တော်တို့ကတော့ပြောပါတယ်ဒါမဲ့လုံးလုံးစေတော့မဖြစ်နိုင်သေးဘူးလို့မြင်ပါတယ်ကျွန်တော်တို့အနေနဲ့လည်းဟိုဒီကော်မတီထဲမှာပါတဲ့အဲဟိုအခြားပါတီတွေကိုပေါ့နော်ဒီပါတီကြီးတွေကိုရောအကုန်လုံးပါဝင်တဲ့အဖွဲ့အစည်းတွေအကုန်လုံးကိုတော့ဟိုတော့မေတ္တာရက္ခဏာတော့ရှိတာပေါ့ဗျာဒါမဲ့လုံးလုံးစေကတော့တိတ်မျောလင့်ချက်မရှိသေးဘူးလို့ပဲပြောရမှာခုလိုကျွန်တော် RFA နေပြီးတော့ Young Studio လာဖြစ်ကြပြီလေဆရာဥဒမတော်အောင် RFA အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်နည်းနည်းလေးကျေးဇူးတင်ပါတယ်